မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နဲ့ဖြာချမ်းမှချမ်းသာကြပါစေ။ကျွန်တော်တို့အဘိဓမ္မာမှာအခုဗေဒအနေနဲ့မနေ့တော့လေ့လာခဲ့တဲ့နေရာမှာဒုတိယဗေဒအထိပြီးခဲ့ပါပြီ။နံပါတ်၁ကဘူမိဗေဒ။နံပါတ်၂ကဇာတိဗေဒ။မနေ့တော့ကနံပါတ်၁ဘူမိဗေဒနဲ့ပတ်သက်ပြီးတော့မေဂွန်ပုံစံနဲ့ကျွန်တော်တို့လေ့လာခဲ့ပြီးဖြစ်တဲ့အတွက်ဒီကနေ့ဇာတိဗေဒသွားပါမယ်။ဇာတိဗေဒကိုမသွားခင်နည်းနည်းပြန်နှွေးကြည့်အောင်ပါ။ဗေဒဆိုတာအပြားဖြစ်ပါတယ်။ကျွန်တော်တို့စိတ်ပိုင်းကိုလေ့လာရင်ဗေဒကြီး6ဗေဒလေ့လာပါမယ်။ဗေဒကြီး6ဗေဒကိုကျွမ်းကျင်ပြီးနားလည်သွားပြီးတက်မြောက်သွားပြီးဆိုရင်ဒါစိတ်ပိုင်းနဲ့ပတ်သက်၍အတော်အသင့်เนาะတာဝန်ကျေကြပြီဖြစ်ပါတယ်။အခုကျွန်တော်တို့ဗေဒကြီး6ဗေဒရှိတဲ့အထက်အခုကျမတို့ဆိုယိုးနေနဲ့အခုတတ္တယအလွာတတ္တယအလွာတော်မှာအခုကျမတို့ဇန်စိတ်တွေအထိပူဇော်တတ်သွားပြီ။ဒါဆိုရင်အဲ့ဒီအထက်မှာဗေဒတွေချက်ပါပါအောင်မယ်။အခုလောလောဆယ်မှာတော့အခုကျမတို့ဗေဒနံပါတ်1ဗေဒဖြစ်တဲ့ဇာတိဗေဒ။အဲ့တော့ကျမတို့ကခေါင်းစဉ်လေးတွေမြင်လိုက်တာနဲ့သိရမယ်။ဘူမိဗေဒဆိုတဲ့စကားလုံးမြင်လိုက်တာနဲ့စိတ်အမိ4မျိုးဖြစ်ရတော့မယ်။ဘူမိဗေဒဆိုတာနဲ့တခြားစိတ်တွေဖြစ်ရမှာမဟုတ်တော့ဘူး။ကာမဝဆရာစေရူပဝဆရာစေအရူပဝဆရာစေလောကုတ္တရာ။ဒါကြောင့်ဘယ်အချိန်မဲမေမေဘူမိဗေဒဆိုစကလုံးမြင်လိုက်တာနဲ့စိတ်မိ၄မျိုးသည်ကာမရူပအရူပနဲ့လောကုတ္တရာဒီ၄မျိုးပဲဖြေရမယ်။ရှိရင်ရှိတယ်မရှိရင်မရှိဘူးထည့်ဖြေပေးရမယ်။နောက်တစ်ခုဘူမိဗေဒလို့မမေးပဲနဲ့မြမစကလုံးနဲ့ဘုံအပြားအားဖြင့်စိတ်တွေကိုဝေဖန်ပါဆိုလဲဒီပုံစံပဲ။ဟုတ်ပြီနော်ဗမာလိုမေးရင်ဘုံပြားဖြင့်စိတ်တို့ကိုဝေဖန်မယ်ပါဠိလိုမေးရင်ဘူမိဗေဒအပြားဖြင့်ဝေဖန်မယ်နောက်တစ်ခုကဇာတိဇာတိကနေဇက်ဒါကြောင့်အမျိုးဇာတိကျွန်တော်တို့အရက်ထဲမှာလဲတွဲသုံးလေးရှိတယ်မျိုးရိုးဇာတိမျိုးရိုးဆိုရာရဲ့ဇာတိဆိုရာရဲ့အတူတူပါပဲအမျိုးဇက်ဒါလည်းအတူတူပဲအမျိုးနဲ့ဇာတိဇက်နဲ့အတူတူပဲဖြစ်တဲ့အတွက်ဇက်အပြားအားဖြင့်စိတ်တို့ကိုဝေဖန်ခြင်းပါဠိလိုပြောရင်ဇာတိဗေဒဟုတ်ပြီနော်ဇာတိဗေဒဆိုရယ်စကားလုံးမြင်လိုက်တာနဲ့စိတ်မိ၄မျိုးဖြစ်ရတော့မယ်ဘာစိတ်တွေပါလဲအာကုသိုလ်စိတ်ကုသိုလ်စိတ်ဝိဘက်စိတ်ကရိယာစိတ်ဘူမိဗေဒဆိုရင်ကာမဝဆရာစေရူပဝဆရာစေအရူပဝဆရာစေလောကုတ္တရာစေဇာတိဗေဒဆိုရင်အကုသိုလ်စေကုသိုလ်စေဝိဘက်စေကရိယာစေအဲ့တော့မနေ့တော့ကကျမတို့ကဘူမိဗေဒဆံရာတွေလေ့ကျင့်ခဲ့ပြီးပြီအခုကျမတို့ကဇာတိဗေဒဆံရာကိုမေကွန်းပုံစံနဲ့ကြည့်ကြစို့အခုစိတ်အမိ၄မျိုးဖြစ်တဲ့အတွေ့ကျမတို့ကဒေါင်းလိုက်သွားထားခဲ့တယ်ဆိုယိုးနဲ့အတူတူပါပဲအကုသိုလ်စိတ်တွေကုသိုလ်ဆိုင်ရာတွေဆွဲထားတယ်ဝိဘက်ဆိုင်ရာကရိယာစရစသည်ဖြင့်အဲ့ဒီမှာအခုကျမတို့ကပထမအလွာကဘူမိဗေဒဘူမိဗေဒကိုကျမတို့ကကန့်လန့်သွားတယ်ဇာတိဗေဒကျတော့ဒေါင်းလိုက်ဆင်းသွားတယ်ဟုတ်ပြီနော်အခုကျမကမေခွန်းမေးတော့မယ်မေးတဲ့အခါမှာဘူမိဗေဒနဲ့ဇာတိဗေဒဗေဒနှစ်ခုဆက်တယ်နော်ဗေဒနှစ်ခုဆက်ပြီးမင်းမှဖြစ်တဲ့အတွေ့ဓမ္မမိတ်ဆွေများအာယုံစိုက်ပြီးဖြေရလိမ့်မယ်အဲ့ဒီမှာကျမတို့ကဗေဒနှစ်ခုဆက်တယ်ဆိုတာစာသဘောနဲ့ပြောတယ်ကျမတို့ကဒါကိုဇယားနည်းစနစ်နဲ့ကြည့်ရင်ကန့်လန့်သွားတဲ့နေရာမှာဒေါင်းလိုက်ကလေးဆွဲချသွားတာပဲဒါအဲ့ဒါဗေဒနှစ်ခုဆက်တာပါပဲဒါဆိုရင်အခုကျမတို့ကဗေဒမှာပထမဘူမိဗေဒကကန့်လန့်သွားတာဖြစ်တဲ့အတွေ့အခုကျမတို့ကကြည့်မယ်ဆိုရင်ဆိုပါစို့ရဲ့အခုဒါအကုသိုလ်စိတ်12ပါးလို့ကျမတို့ပေါင်းသွားတယ်အကုသိုလ်စိတ်12ပါးဆိုသွားပြီးဆိုသွားတဲ့နေရာမှာပထမလွာဆိုတော့ငါလောဘမှုစိတ်10ပါးဒေါသမှုစိတ်2ပါးမောမှုစိတ်2ပါး line to e ပိတ်သွားတဲ့အတွက်ဘောင်းဟိုဘက်မှာအကုသိုလ်စိတ်12ပါးလို့ဆိုသွားပြီအဲ့ဒါကိုကျမတို့ကမေးခွန်းအနေနဲ့စက်ရင်မေးတဲ့နေရာမှာမေးတဲ့ပုံစံလေးမှာတွင်ဆိုရင်သူ့နေရာလေးကိုပြပြီဆိုပါစို့ရဲ့အကုသိုလ်စိတ်12ပါးတွင်ဆိုရင်ဓမ္မမိတ်ဆွေတို့ကျမတို့ရဲ့စိတ်အာယုံတွေတခြားတွေရှောက်ရှားစရာမလိုတော့ဘဲနဲ့အာကုသိုလ်စိတ်12ပါးမှာပဲကတ်ထားယုံပဲဟုတ်ပြီနော်ဒါဆိုရင်အာကုသိုလ်စိတ်12ပါးတွင်အာကုသိုလ်စိတ်12ပါးကိုဇာတိဗေဒအပြားအားဖြင့်ဝေဖန်ပါလို့ကျမမေးလိုက်ပြီဆိုပါစို့ခေါင်းစဉ်ကအာကုသိုလ်စိတ်12ပါးကိုဆိုစိတ်အာယုံဒီမှာပဲထားမယ်ဇာတိဗေဒဆိုစကားလုံးကြားလိုက်တာနဲ့
Agudo gudo vive kriya kia ro me. Taso in jamaru a jija me. Agudo se senepa go. Zadi veda abhyabhi vipa maso legu kia in. Agudo se ga senepa. Gudo se vive se meshi. Kriya se meshi. Pa agudo se senepa. Galive. Hobi no. Now the kus jama se me. Ahe se se shipa go. I say, Sashi Bago, so in Abatama, Lakan and Wavino. Sadi Vita, Abia Abhi, Wipan Ba, Lume. I say, Sashi Bama, Agudo say, Gudo say, Messi. Weba say, Sangaba, Nameliqua, Mamma, check Logia, Agudala, Weba say, Quanepa, Ahe Gudala, Weba say, So light ega dinakudi akudala vive con ahe kudala vive shi kanam join kone shis or sanga namele so jirole vive pe bayame akudala vive ye ahe kudala vive ke bang line vive say bang kariya say tomba kariya say tomba animas bea bang biasea bema kanam bang biasea mloro akujamaruga ahe say Sashipa go, so you say, Ayo Rimata. Zadi Vira, Diabi, Sure, Dredan, Agudo, Gudo, we beg, Korea. Jesu Roshi Mulavata, Sarovia, Agudo, so Gia, Mia, Yibiata, Quality, Mashibu, Gudo, so ele, Mashibu, Quality. We beg, so in Nakwashi, Edina Quay, Pier, Ribema, La Gilo Yare, Agudala, we beg, Koye, I goodala, we beg, she. Good tomorrow, Zadi Vidane, we pane, Dredan. Dina Kugo, Jamara, Bound Base, I'm not going to bomb you, Ami. We best say Sangaba. Korea say, I agree, I'm a little bit, I'm a little. Korea say, Tom, Yam Birojia. I say, Sashiba go. Zadi beta, a pia api, whipamba. Agudo say, Gudo say, Mesh. We best say Sangaba. Korea say bomba ba. Now, but a man who are Nigeria who are selected. A good naga bomb be dora, agudo say senaba. A good weapon be dora, I say seshiba. Nakwe bound line, adovana say donze. Elago le sadibirane. Daga adovana say donze, so dima agudo seni, I say seshiba, adovana say donze, so but a man who are. Elago good Judia who are said to me. Adovana say, Doze bago Zadi beta, a pia afin, whipamba. Agudo say, Gudo say, We best say, Samaba, Priya say, Doma. Bow, Adovana say, Doze ba. The Bobo, no, out of Yajama, Simame. Now the Piago, Gile do, but a man, Loa Suronga, Mahagudo she. Maha Vibe Shi, Magriya Shi, Lai Me Yi Pei Dware, Dibe Ma Jilai Do, Kama Dobana, Nesel, Dabatama Alwa. Agu Megun Toto Me. Kama Dobana Se, Nesel Leba Go, Zadi Beda, Abya Aapshi, Weepamba. Agu Do Se, Kudo Se, Shippa. Vibe Se, Shippa. Kariya Se, Shippa. Diti ga lue di de. Kuna bonge bida ga adobana se donze. A ku bong tara gama dobana nesel. Dao betama luama bien bongin gama se. Erojama maybe gama se ngaze le bago. Hobi no tani gama wesara se ngaze le bago. Zadi bida. A pia api, whipama so in Jamara, DT will say Ayon Chabiro, Shadazo. Gama saying as a leba ma agudo say? Dita grepe shide. Gudo say? Webe say? Gunaga senga akushi, Banglaito, Nese toma, Korea say? Bang, Gama say? Yandwame, Gama say, Nasa leba go, Zadi beta, bia api, whipama. Agudo say, Senepa, Gudo say, Shippa, Vive say, Nasa toma,
မာဒါဖြည့်ဖြည့်ချင်းသွားနေတာနောက်ပိုင်းကျတော့လွယ်ပြီဆိုတရုတ်ထုတ်တဲ့အခါကျရင်ကျမတို့ကအတူပဲမေးတော့တယ်ကာမစိတ်54ထဲမှာအကုသိုလ်ဘယ်လောက်လဲကာမစိတ်54ထဲမှာကုသိုလ်ကကာမစိတ်54ပါးထဲမှာဝိဘက်ကကာမစိတ်54ထဲမှာကရိယာဒါကိုမြင်ပြီဆိုရင်နောက်ပိုင်းကျတော့ဆိုရိုးတွေတရုတ်တွေနောက်ပိုင်းဟာတွေဆက်ပြီးတော့သွားရင်အတူသွားတယ်အကုသိုလ်ဆိုတာကာမမှာပဲရှိတယ်ဒါကြောင့်ကာမစိတ်54ထဲမှာကာမအကုသိုလ်ကာမကုသိုလ်ဒါကြောင့်မဟာကုသိုလ်7ပါးကိုတဏီကာမကုသိုလ်လို့ခေါ်တယ်ဆိုတာဒါကိုပြောသွားတာနားလည်ပြီနော်ကာမစိတ်ထဲမှာကုသိုလ်ဘယ်လောက်ပဲပါလဲဒါကြောင့်ဒါကိုအတူပြောလိုက်တော့ကာမကုသိုလ်ကာမစိတ်54ထဲမှာဝိဘက်ကဒါကိုအတူပြောလိုက်မယ်ကာမဝိဘက်ကာမစိတ်54ထဲမှာကရိယာအတူကောက်ပြောလိုက်မယ်ကာမကရိယာဒါဆိုရင်ကာမအကုသိုလ်ကာမကုသိုလ်ကာမဝိဘက်ကာမကရိယာကာမအကုသိုလ်ကာမကုသိုလ်ကာမဝိဘက်ကာမဝိဘက်23ပါးကို3ခွဲ့ဂဏန်းကြီးပဲပူဇော်မယ်ခွန်ရှိရှိပေါင်းလိုက်23ကာမဝိဘက်20ကာမကရိယာကာမကရိယာ17ပါး2ခွဲ့ရှိမယ်ဂဏန်းမဲပြောရင်38ကာမအကုသိုလ်စနစ်ကစနစ်ပဲကာမကုသိုလ်8တကွက်ပဲ8ပဲကာမဝိဘက်23 3ကွက်ရှိရမယ်ခွန်8ကာမကရိယာ2ကွက်ရှိရမယ်ခွန်8 3 8ဒါဆိုရင်အတူပြန်ပြောမယ်ကာမအကုသိုလ်ကာမကုသိုလ်ကာမဝိဘက်ကာမကရိယာအဲ့ဒါတရုတ်ခွဲသွားပြီဗေဒလိုက်သွားတယ်တရုတ်ပြန်ခွဲတယ်အပေါ်ပြန်တက်လိုက်မယ်နည်းနည်းလွယ်အောင်ဟုတ်ပြီနော်အာကုသိုလ်စိတ်12ပါးမှာအာကုသိုလ်အာကုသိုလ်စိတ်12ပါးမှာအာကုသိုလ်အာကုသိုလ်စိတ်12ပါးမှာကုသိုလ်အာကုသိုလ်စိတ်12ပါးမှာဝိဘက်အာကုသိုလ်စိတ်12ပါးမှာကရိယာသဘောပေါက်ပြီပေါ့ဒါကိုအတူမေးချင်တော့အာကုသိုလ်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 ကုသိုလ်အကုသိုလ်ဝိဘက်အကုသိုလ်ဝိဘက်နဲ့အကုသလဝိဘက်မတူဘူးနော်မိကွန်းသတိထားအကုသိုလ်မှာဝိဘက်လို့မေးတာအကုသိုလ်ပါဆိုရင်နောက်တော့ဘယ်လိုဝိဘက်ရှိမလဲအကုသိုလ်ကရိယာမရှိအကုသိုလ်အကုသိုလ်မရှိအကုသိုလ်ကုသိုလ်မရှိအကုသိုလ်ဝိဘက်မရှိအကုသိုလ်ကရိယာမရှိဘောင်းအကုသိုလ်မရှိဒါဇာတိဗေဒနဲ့သွားတာအဟိတ်သွားမယ်အဟိတ်အကုသိုလ်မရှိအဟိတ်စိတ်ထဲမှာအကုသိုလ်ဘယ်နှပါလဲတဲ့အာဟိစိတ်18ပါးထဲမှာကုသိုလ်ဘယ်လောက်လဲအာဟိစိတ်18ပါးမှာဝိဘက်အာဟိစိတ်18ပါးမှာကရိယာအရှိမမေးတော့ဘူးမမေးတော့ဘူးဆိုဆရာလည်းခတ်တူတူတပည့်တွေလည်းခတ်တူတူသွားကြတော့အာဟိအာကုသိုလ်အာဟိကုသိုလ်အာဟိဝိဘက်အာဟိကရိယာအဲ့ဒီမှာကိုယ့်ရဲ့တင်ညာနဲ့ memory နဲ့တစ်ချက်မှတ်ချလိုက်မယ်အာဟိစိတ်18ပါးဒီဝိဘက်15နဲ့ကရိယာ3ပေါင်းထားတာအာယဇေ18ပါးမှာအကုသိုလ်ဇက်မရှိဘူးကုသိုလ်ဇက်မရှိဘူး18ပါးလုံးဒီဝိဘက်15နဲ့ကရိယာ3ပါးတာပေါင်းပါတယ်ဆိုတာသိထားရမယ်အာဟိဝိဘက်အာဟိဝိဘက်15အာဟိကရိယာ3နှစ်ကွက်ပေါင်းလိုက်တော့အသောဘနာဖြစ်သွားပြီအသောဘနာစိတ်30မှာအကုသိုလ်အသောဘနာစိတ်30မှာကုသိုလ်အသောဘနာစိတ်30မှာဝိဘက်အာသောဘနာစိတ်30မှာကရိယာပေါင်းလိုက်တော့ဒါတူတူလေးပြောလိုက်တော့အာသောဘနာ30ဟုတ်ပြီအာသောဘနာအကုသိုလ်အာသောဘနာကုသိုလ်အာသောဘနာဝိဘက်အာသောဘနာကရိယာအိုင်ဒီယာလေးနဲ့ညံပွင့်အောင်မှတ်ကြည့်လိုက်အောင်အာသောဘနာစိတ်ဆိုတာအကုသိုလ်နဲ့အာဟိဖဲပေါင်းတာမဟုတ်ဘူးလားဒါဆိုရင်အာသောဘနာစိတ်30ထဲမှာအကုသိုလ်သည်အကုသိုလ်စနစ်ကျန်နာသည်အာဟိတ်ပဲမဟုတ်ဘူးလားဟုတ်ပြီနော်ဒါဆိုရင်အကုသိုလ်ကစနစ်အာသောဝနစိတ်30ထဲမှာကုသိုလ်မတင့်တယ်ပါဘူးဆိုမှဘယ်လိုလုပ်အပြစ်ကင်းပြီးကောင်းမွန်တဲ့ကုသိုလ်ပါပါမလဲမတင့်တယ်တဲ့စိတ်ဆိုတာမကောင်းတဲ့အကုသိုလ်စိတ်တွေအပြစ်ရှိတဲ့စိတ်တွေရဲ့မခိုင်မြဲတဲ့အာဟိတ်စိတ်ပဲပေါင်းရတာဒါကြောင့်အာသောဝနစိတ်30ထဲမှာအကုသိုလ်ကျန်နာသည်အာဟိတ်ထဲရဖြစ်တဲ့အတွေ့အကြုံကုသိုလ်ဝိဘက်အာသောဘနာဝိဘက်15နဲ့အာဟိဝိဘက်15နဲ့တူမတူ
du la du de la ahe vibhagao adobana vibhagao du la ma du la du du be adobana so ra akudo ne akudo ne bene kudo le adobana so di ma akudo ye ahe ke paung na la mho bu la da so yin adobana sai 30 de ma akudo Jenna di ahe sei mhobu la er ahe sei the ma kudo shi lo la akudo o shi lo la kudo o ahe sei 18 ba ma shi da ga vibhag 15 ne kriya da so yin paung lai do adobana sei 30 de ma akudo kudo vibhag 15 kriya da so yin adobana akudo adobana kudo adobana vibha adobana kriya bang adobana sei da chang adobana vibha ne ahe vibha atutu be hou bu la hou ye la vibha so da adobana re ma pa le vibha so ahe the ya be ba lo le akudo sei so da akudo de myo be shi me le kudo le ma shi vibha le ma shi kriya le ma shi ahe sei 18 ba so da le akudo le ma shi kudo le ma shi ahe 18အာယစရှိဆိုတာဝိဘက်ဆံကားနဲ့ကရိယာသုံးမယ်မဟုတ်လား။ဒါဆိုရင်နှစ်ကွက်ပေါင်းလိုက်တဲ့အာသောပနာစိတ်30မှာအကုသိုလ်ဆိုရင်အကုသိုလ်တွေကအကုန်ပါသွားတယ်။အာသောပနာတွေကကုသိုလ်ဆိုတွေကအကုသိုလ်တော့လည်းကုသိုလ်မရှိ။အာဟိတော့လည်းကုသိုလ်မရှိတဲ့နောက်အာသောပနာကုသိုလ်ဆိုတာမရှိဘူးပေါ့ရှင်းလား။အကုသိုလ်မှာအကုသိုလ်အာဟိမှာအကုသိုလ်ပေါင်းလိုက်တော့အာသောပနာအကုသိုလ်ဒီမှာပဲလေသဘောပေါက်သလားအကုသိုလ်တော့ကအကုသိုလ်အာဟိတ်တော့ကအကုသိုလ်နှစ်ကွက်ပေါင်းလိုက်တဲ့အာသောပနာအကုသိုလ်ဒါပဲရှိတော့တယ်ရှင်းနေနော်အကုသိုလ်တော့ကကုသိုလ်အာဟိတ်တော့ကလည်းကုသိုလ်ဒါဆိုနှစ်ကွက်ပေါင်းတဲ့အာသောပနာကုသိုလ်ရှင်းလားရှင်းနေအကုသိုလ်တော့ကဝိဘက်အာဟိတ်တော့ကဝိဘက်နှစ်ကွက်ပေါင်းလိုက်တဲ့အာသောပနာဝိဘက်လေဒါကြောင့်အာသောပနာဝိဘက်နဲ့အာဟိဝိဘက်ကအတူတူပဲလို့ပြောတာရှင်းလားအကုသိုလ်တော့ကကရိယာအာဟိတော့ကကရိယာနှစ်ကွက်ပေါင်းလိုက်မယ်အာသောပနာကရိယာအဲ့ဒါကဏ္ဍပေါင်းတာတွေပဲရှင်းတယ်နော်ပြန်ပြီးတွတ်သွားကြဆိုတစ်ခေါက်လောက်အကုသိုလ်စိတ်12ပါပြန်ပြီးသေးကိုခွဲမယ်အကုသိုလ်12အကုသိုလ်ကုသိုလ်အကုသိုလ်ဝိဘက်အကုသိုလ်ကရိယာဘောင်းအာကုသိုလ်အာဟိတ်အာကုသိုလ်အာဟိတ်ကုသိုလ်အာဟိတ်ဝိဘက်အာဟိတ်ကရိယာဘောင်းအာဟိတ်အာကုသိုလ်နဲ့အာဟိတ်ပေါင်းရင်အာသောပနဖြစ်သွားပြီသွားပြီကြည့်မယ်အာသောပနအာကုသိုလ်အာသောပနကုသိုလ်အာသောပနဝိဘက်အာသောပနာကရိယာဘောင်းအာသောပနာစိတ်စင်မေကာမသောပနာစင်မေနော်ကာမသောပနာအကုသိုလ်ဒါလည်းရှင်းရှင်းလေးသောပနာပါဆိုတဲ့ကမတင့်တယ်တဲ့အာသောပနာဖြစ်တယ်အကုသိုလ်ပဲရှိပါမယ်ဟုတ်ပြီနော်ဒါကြောင့်ကာမသောပနာအကုသိုလ်ကာမသောပနာကုသိုလ်ကာမသောပနာဝိဘေကာမသောပနာကရိယာဘောင်းကာမသောပနာစိတ်ဒါဆိုရင် idea ဝင်လိုက်ရမယ်ကာမသောပနာ24ဆိုတာကုရှိဝိရှိကရိရှိပဲဟုတ်လားကုသိုလ်လည်း10ပါးဝိဘက်လည်း10ပါးကရိယာလည်း10ဒါဆိုရင်ကာမသောပနာသောပနာဆိုတဲ့တင့်တယ်တဲ့စိတ်သေးကာမဘုံမှာဖြစ်တဲ့ကာမစိတ်သေးမှာကာမသောပနာ24ပဲပါတယ်24ပါးသောကာမသောပနာအုပ်စုကိုကုသိုလ်ကလည်း10ကုသိုလ်ရဲ့အကျိုးဝိဘက်ကလည်း10ကုသိုလ်အကြောင်းနဲ့ဝိဘက်အကျိုးကနေလွတ်တဲ့ကရိယာကလည်းရှိဟုတ်ပြီနော်ဒါလေးကိုမြင်ခဲ့ရမယ်အဲ့ဒီမှာပါတဲ့ကုရှိဝိရှိကရိရှိတို့သည်ရူပမှာပါတဲ့ကုငါဝိငါကရိငါအရူပမှာပါတဲ့ကုလေးဝိလေးကရိလေးတို့ထက်အရေးအတွက်အားဖြင့်ပါလွန်လို့မဟာဆိုတဲ့နာမည်ရသွားတာရှင်းမလားတကယ်တော့သူတို့သည်ကာမကုသိုလ်တွေမဟုတ်လားကာမကုသိုလ်ကာမဝိဘက်တဲ့ပါတယ်ကာမကရိယာတဲ့ပါတယ်တင့်တယ်တဲ့စိတ်တွေသို့တော်ရူပသောပနအရူပသောပနဒါတွေကသောပနကြီးပဲသူ
တို့ရတဲ့စာရင်များပြားတဲ့အရေးအတွက်ရှိတယ်ကြောင့်သူ့နာမည်ဒူးနေနဲ့မဟာဆိုတဲ့နာမည်လာပေးရတယ်ဟုတ်ပြီနော်ကုသိုလ်တော့ကုသိုလ်ခြင်းပဲရူပစိတ်15ပါးကိုလည်းကြည်ကုဝိကရိအရူပစိတ်12ပါးကိုလည်းကြည်ကုဝိကရိပေါင်းလိုက်ရင်ဒါလောကီစိတ်81လောကီဆိုတာကာမရဲ့ရူပရဲ့အရူပရဲ့ပေါင်းတာမဟုတ်ဘူးလားဒါဆိုရင်ကာမတဲ့ကကုဝိကရိတသက်ပဲပါတာသောဗနာပဲဒါဆိုနှိုင်းရှင်ရင်ရူပအရူပတွေနဲ့နှိုင်းရှင်ရမယ်ကာမဆိုတာအကုသိုလ်နဲ့သွားနှိုင်းရှင်လို့မရဘူးအာဟိတ်နဲ့သွားနှိုင်းရှင်လို့မရဘူးအာသောဘနာစိတ်30နဲ့သွားနှိုင်းရှင်လို့မရပဲနဲ့ကာမစိတ်54တဲ့ကအာသောဘနာစိတ်30နှုတ်လိုက်ရင်ကျန်တဲ့24တိသောဘနာမဟုတ်ဘူးလားဒါဆိုရင်ရူပတွေအရူပတွေဆိုတော့လောကီထဲမှာပါတဲ့ဒီတရားနှစ်ခုနဲ့နှိုင်းရှင်ရင်ကာမတွေကသောဘနာပဲနှိုင်းရှင်ရဒါဆိုရင်ရူပစိတ်15ပါးကိုကြည့်လိုက်တော့ကုငါဝိငါကရိငါအရူပစနစ်ကိုကြည့်တော့လေကုလေဝိလေကရိလေဆိုရင်ကာမသောဘနာထဲမှာပါတဲ့ကုဝိကရိတို့ကြတော့ရှေးရှေးရှေးဆိုတော့ကုသိုလ်ချင်းကွန်ပဲနှိုင်းရှင်ချင်းမဟာကုသိုလ်ကာမကုသိုလ်ကာမသောဘနာထဲမှာပါတဲ့ကုသိုလ်ကရှေးရူပစိတ်ထဲမှာပါတဲ့ကုသိုလ်ကငါအရူပထဲမှာပါတဲ့ကုသိုလ်ကလေးဆိုရင်လောကီစိတ်81ရှိတဲ့အထဲမှာကာမစိတ်ထဲမှာပါတဲ့ကုသိုလ်ရဲ့အရေးအတွက်ဒီရှစ်ဖြစ်ပြီးတော့ရူပနဲ့အရူပငါးလေဖြစ်နေတဲ့အတွက်သူတို့တဲ့စာရင်များပြားသောအရေးအတွက်ရှိတဲ့အတွက်ကြောင့်ဒီကာမကုသိုလ်နာမည်ထူးပေးလိုက်တယ်မဟာကုသိုလ်လို့နာမည်တက်လိုက်တယ်ရှင်းလားတကယ်ဆိုရင်သူ့ရဲ့ရှေ့မှာကာမဝဆရကုသိုလ်လို့ရေးရမှာရှင်းပြီနော်တခါရူပဝိဘက်တွေကာမစိတ်54ထဲမှာကာမဝိဘက်ပေါင်း23မှာရှိလိမ့်မယ်ကာမဝိဘက်23ထဲမှာမတင့်တယ်တဲ့အာဟိတ်ထဲမှာပါတဲ့ဝိဘက်က15ရှိနေတဲ့အတွက်သောဘနာဝိဘက်ဒီ10ပဲရှိတော့မယ်အဲ့ဒီ10ဒီလဲသောဘနာချင်းတူတဲ့ရူပရူပတို့နဲ့နှိုင်းဆိုင်အရေးအတွက်များလားမများဘူးလားများလို့သူ့ကိုကာမဝဆရသောဘနာဝိဘက်ပါလို့နာမည်အရှိကြီးမပြောတော့ဘူးဘာပဲပြောလိုက်တယ်မဟာဝိဘက်လို့ပြောလိုက်တခါကရိယာစိတ်ချင်းနှိုင်းရှင်တော့လဲကာမကရိယာဆို17ရှိပြန်ရောကာမကရိယာ17တည်းအာဟိဆိုတဲ့မခိုင်မြဲတာ၃ပါးရှိတဲ့အတွက်အာသောဘနာကိုနှုတ်ထက်လိုက်ရင်ကျန်တာဒီကာမသောဘနာတွေကကရိယာမဟုတ်ဘူးလားဒါဆိုရင်ဒီကာမကရိယာ၈ကဲရူပကရိယာ၅ရဲ့အရူပကရိယာ၄ရဲ့ကိုကြည့်ကာမသောဘနာကရိယာဒီ၈ပါးအရေအတွက်ကြီးဖြစ်တဲ့အတွက်ရူပအရူပတို့ထဲများတဲ့အတွက်ဘာနာမည်ပေးပြန်လဲဒါဆိုရင်ပြောင်းပြန်ပြန်ကြည့်ရင်ကာမသောဘနာစိတ်24ဆိုတာဒီကာမဘုံမှာတင့်တယ်တဲ့စိတ်က24ပဲရှိတယ်။မတင့်တယ်တဲ့စိတ်က30တောင်ရှိတယ်။ဒါကြောင့်ကာမဘုံမှာတင့်တယ်တဲ့စိတ်24ပါးမှာပါဝင်တဲ့စိတ်တွေကိုကြည့်ရင်ကုသိုလ်ရှိ၊ဝိဘယ်ရှိ၊ကရိယာရှိတွေဖြစ်တဲ့အတွက်ကြောင့်သူတို့ဒီရူပရူပတို့ရဲ့အရေးအတွက်များလို့သူကိုမဟာကုသိုလ်ရှိ၊မဟာဝိဘယ်ရှိ၊မဟာကရိယာရှိရှင်းပြီနော်။ဒါဆိုရင်နှစ်ခန်းပြန်တတ်တော့မယ်။အာသောဘနာစိတ်30ရဲ့ကာမသောဘနာစိတ်24ရဲ့ပေါင်းလိုက်တော့ကာမစိတ်50ဒီထိကပထမအလွှာကာမစိတ်54ပါးကိုဇာတိဗေဒအပြားအဖြစ်ဝေဖန်မာလို့ပြောရင်အာကုသိုလ်စိတ်က12ပါးကုသိုလ်စိတ်က10ပါးဝိဘယ်စိတ်က23ပါးကရိယာစိတ်ပေါင်းကာမစိတ်ดาวอโตกตะยุคွဲไล่တော့กามอากุโตสันติกามกุโตชิกามวิเบสันติกามกริยาสันติบังกามเสยสันติอ่ะဆိုရင်กามวัสระစိတ်54ပါးဆိုတော့ปฐมอหลวมาฌาติเวทาเนี่ยวิพันธ์น่ะปี้ทัวไปနောက်တစ်ခုภูมิเวทาเเละมาปาราปฐมอหลวมารูปาวัสระစိတ်55ပါးမဟုတ်ဘူးล่ะရူပဝဇ္ဇစိတ်15ပါးဆိုတဲ့ပထမလွှာမှာပါတဲ့ရူပဘုံမှာညာသောအဖြစ်ကျင်လည်တတ်ဖြစ်တတ်သောရူပဝဇ္ဇစိတ်15ပါးကိုဇာတိဗေဒအဖြစ်ဝေဖန်ပါအကုသိုလ်စိတ်မရှိကုသိုလ်စိတ်5ပါးပါရူပဝဇ္ဇစိတ်15ဒါဆိုရင်ပထမအလွှာမှာပါတာကဘူမိဗေဒဆိုတော့ကာမဝဆရစိတ်54
Rubavasarase sanga pidwavi. Now the kulama, Arubavasarase sena ba. Hobi no, Tao jama wipame. Aruba bo nai. Nyado api. Dile da pita to. Arubavasarase sena ba go. Zadi beda. Apia api. Wipama so ye. Agudo se. Chanaru Patama Luama, Gama was Rase Nazali, Ruba was Rase Sanga, Aruba was Rase Sunny, Pound Light Dog, Loki say she said it, Hola Mola. Ari lo Loki say she said it, Suredre, Gama Ruba, Aruba, Loka Doma, Dilere, say good Loki say. Ari Loki say, Lubio, and say me, Tom Yuki Arome. Kama was Rase Nazali, Ruba was Rase Sanga, Aruba was Rase Sene, Pound Logi say she said it. Any tema, two jajega, Ruba was Rase ne, Wasara Bare, Kama was Ra, Ruba was Ra, Aruba was Ra, Rema, Ruba was Rane, Aruba was Ra, say Sura, San Say de Kama Zelo, Rubane, Aruba, Rema, Madin de Agudole, Machi. Makai mere ahidile meshi, ruba ze goji in a kudo ye webeke kriaye. Eri bare kudo webeke kriya gale kama dobanama bare kudo webeke kriya mu maho. Truma bare kudo webeke kriya di dineve puzo lighted sanse de tibe. Taka aruba ze seneba ji in le aruba ze seneba swale kama was rase, ruba was rase, aruba was rase sovi. Say me domio si de tega. Aruba was Rase Sura, Kama rele, a simine, Ruba rele, a simine, Dadi Aruba lebo ma nejare, Aruba biema yire ma shijare, Sadi, Ari Sadi di le tilain zan Sadiwe, Ari zan Sadi, Ruba was Razan Sade, a simple mine. Diganeve so you so like de, Ruba was Rase sangaba, sojare niama, Kudo ze ngaba. We be say ngaba, kriya say ngaba, so get it. Kudo say ngaba oji, petame zan kudo say daba, duriya zan kudo say daba, tariya zan kudo say daba, sarota zan kudo say daba, pisame zan kudo say daba, hola mola, pound light of kudo say, kazu ruba wasra kudo say ngaba di, petame zan kudo, duriya zan kudo, tariya zan kudo, sarota zan kudo, pisame. But Amazan, Durias, and Dadias, and Sarotas, and Kudo say do the a few lonely dinner, think it up yet high. A few lonely dream, Tomanada, the Hago, Hodala, Tazoe, Ba do dasa, Sure, San Lemu, the a few lonely, think it up yet high, Tomanada, the Hago. Tomorrow, Jesu Roshi, Mulabatan, Sierra of Hiaia, tomorrow, a shin Jesu Roshi, and Uroda, Sierra of Hiaga, Lubogore, Dre, Abidamas, Deari. ကိုတင်းယူကြတယ်ဆိုပြီးတော့ကြောင်းတကာကြီးဖြစ်တယ်နံပါတ်เนาะရှောက်ထားကြတဲ့အဘိဓမ္မာခုနှစ်ကျမ်းရဲ့အကျဉ်းချုပ်ကလေးကိုကျမတို့လူပုဂ္ဂိုလ်တွေအတွက်ဟာလာရေးသားစီစဉ်ပေးခဲ့တယ်ရေးသားစီစဉ်ခဲ့တဲ့အဘိဓမ္မာသာသင်္ဃဟဆိုတဲ့တင်းချိုကျမ်းသင်္ဃဟကျမ်းတင်းချိုကျမ်းဟုတ်ပြီเนาะသင်္ဃဟဒါပါဠိရင်သင်္ဃဟဆိုအကျဉ်းချုပ်ဒါကိုတက္ကတနဲ့သွားလိုက်တော့သင်္ဃဟ
င်ဂျိုးလို့တုံးလိုက်တယ်ဟုတ်ပြီနော်တင်ဂျိုးဆိုတာအချင်းချုပ်နော်အချင်းချုပ်လိုက်တာအချင်းချုပ်လိုက်တဲ့တင်ဂျိုးကျမ်းမှာဒီတရားတွေကိုခုနကလောက်ပထမအလွာဒုတိယအလွာလောက်ကကိစ္စမရှိဘူးတတိယအလွာကျတော့စိတ်89 120ဘောက်တပားစီပူဇော်ရတော့မှာစိတ်တစ်မျိုးတစ်မျိုးစီပူဇော်တဲ့အခါမှာသောမနတသဟဂဒံခုမှာလောဘမှုစိတ်၈ပါးစဆိုရီသောမနတသဟဂုတ်ဒိဋ္ဌိကတအတံပယုအသင်္ခာရိကစိတ်တယ်ဆိုလို့လွယ်အောင်ကျေးဇူးတော်ရှင်မူလပဋ္ဌာန်းဆရာတော်ဘုရားကြီးကသောမနတသဟဂုတ်ဆိုတာဝေဒနာလေးနဲ့သွားတာနော်ခံစားချက်ဒါအဓိပ္ပာယ်ရှင်ပါတော့မယ်အဲ့ဒါလေးကိုအရင်ဆုံးဆိုရတယ်အဲ့ဒါလေးမှာအရင်ဆုံးဆိုပြီးတော့မှရှင်မှုမရှင်မှုနဲ့ပတ်သက်ပြီးတော့ဒိဋ္ဌိကတအတံပယုပြီးတော့အသင်္ခာရိကစိတ်တပါဒါကိုကျမတို့အရှင်တို့တို့ဒါရဲ့မူရင်းသင်္ချိုပါဠိမူရင်းနဲ့ကြည့်ရင်သောမနတသဟဂတံဒိဋ္ဌိကတသံပယုတ်တံအသင်္ခာရိကမေကံဒီလိုကြည့်ရတော့မှာဟ
ဟုတ်လားသောမနန္တသဟကတံဒိဋ္ဌိကတသံပယုတ်တံတသင်္ခာရိကမေကံသောမနန္တသဟကတံဒိဋ္ဌိကတဝေပယုတ်တံအသင်္ခာရိကဒီလိုပါဠိတွေကြည့်ရမယ်ဘာမှမသိဘူးအဲ့တော့စာပိုက်ကြီးတွေပဲမြင်နေမှာဆိုတော့ကျေးဇူးတော်ရှင်မူလပဋ္ဌာန်းဆရာတော်ဘုရားကြီးကသင်္ကေတလေးတွေနဲ့ရေးလိုက်တယ်သောမနန္တသဟကတံဟဲ့နောက်တစ်ခါကြရင်ဒေါမနန္တသဟကတံနောက်တစ်ခါဥပိ္ပခာသဟကတံနောက်တစ်ခါတွေ့အောင်မယ်ဟဲ့လားတရိကံဖြူလေးတွေ့ဒုက္ခသဟကတံတရိကံအမဲတွေ့ရင်ဒုက္ခသဟကတံအဲ့ဒါဒီခံစားချက်ဝေဒနာစိတ်တိုင်းစိတ်တိုင်းမှာခံစားချက်ပါတယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေတို့ကျမတို့စိတ်တွေဖြစ်တယ်ဆိုတာအာယုံကိုကြည့်တိုင်းကြည့်တယ်အဲ့ဒီအာယုံနဲ့ပတ်သက်တဲ့ခံစားချက်ကလေးတွေပါလားမပါလားအဲ့ဒီခံစားချက်ကောင်းရင်အဲ့ဒီအာယုံကိုညံ့ညာအာယုံပြုတ်မိလားအာယုံမပြုတ်မိဘူးလားစိတ်ရဲ့ပရမတ်ကအာယုံကိုရအောင်ယူပြီးတော့သိတယ်စိတ်နဲ့ရှင်နဲ့စေတသိက်ထဲမှာဝေဒနာစေတသိက်ဆိုတာကစိတ်ယူလိုက်တဲ့အာယုံကိုစိတ်နဲ့စေတသိက်ဆိုတာအမြဲတွန်တွဲစမြဲစိတ်ယူလိုက်တဲ့အာယုံတိုင်းကို तू ကလိုက်ခံစားပေးတယ်ဒါကြောင့်ကျမတို့အစင်းတစ်ခုကိုဥပမာဆိုပါဆိုကိုရီးယားကဟိုဒါပြောရင်ဒီဥပမာပဲပြောရအောင်နော်ကိုရီးယားကားတစ်ခုကိုဇက်လန်းတစ်ခုကိုကြည့်လိုက်တယ်ဆိုပါဆိုအခုဇက်လန်းမှာအခု favorite ဖြစ်နေတာဆိုရင်ဟုတ်လားအဲကြီးမြတ်သူတို့နှလုံးသားတို့ဟုတ်တလားအဲဒါမှမဟုတ်ရင်အခုလာနေတဲ့ MRTV4 ဆိုဆရာဝင်ကားဟုတ်တလားမိပြတ်တော့လည်းမသိဘူးမသိတော့လည်းမသိဘူးဒါပေမဲ့ပြောပြတာကျွန်တော်လည်းအမှန်မှန်မကြည့်ဘူးဒါပေမဲ့အဲ့ဒီကားလေးတွေဆိုလို့ရှိရင်နည်းနည်းလေးတွေစိတ်ဝင်စားဖို့ကောင်းတယ်ဆိုပါဆိုရင်အဲ့ဒီဇက်လန်းတစ်ခုကိုကြည့်လိုက်တယ်ဆိုတာအစင်းရူပါယုံအစင်းရူပါယုံကိုရအောင်ယူပြီးသိနေတာစိတ်အလုံးအဲ့ဒီရူပါယုံလေးကြည့်လိုက်တဲ့အခါမှာစိတ်ထဲမှာလှုပ်ရှားမှုလေးရှိတယ်။အာစိတ်ဝင်စားစရာကောင်းတယ်။အဲ့ဒီခံစားချက်ကြည့်ရတာဒီကပျော်စရာကောင်းရင်လေဒီကကိုကြည့်တယ်။နောက်တစ်ခုဘာလေးများဖြစ်မလဲဆိုတော့လှုပ်ရှားမှုလေးပါလာရင်လေစိတ်ဝင်စားလားဝင်စား။အဲ့ဒီခံစားချက်ဒီဝေဒနာပဲ။အဲ့ဒီခံစားချက်မှာတခါလာလဲငိုလိုက်ကြရည်လိုက်ကြရန်နေဖြစ်ကြဆိုမလေးအပြေမှာလဲဒီတိုင်းပဲမဟုတ်ဘူးလား။အပြင်းမှလည်းငိုကြမယ်ရည်ကြမယ်ရံဖြစ်မယ်စီးပွားရေးအစင်မပြေတာရုပ်ရှင်ရိုက်ပြလို့ကတော့ဒီအပြင်းကအတိုင်းတူလားမတူလားအတူတူပဲဆိုတော့မကြည့်တော့ကိုယ့်ကိုယ်ပဲကြည့်တာကောင်းဆုံးပဲဟုတ်လားမဟုတ်လားကိုယ့်ဟာကိုယ်ကြည့်ပြီးတော့ကိုယ့်ဟာကိုယ်ဖြည့်နေအောင်မှစိတ်ဆင်းရဲနေတာဒါကြည့်တော့လည်းစိတ်ဆင်းရဲတယ်ဆိုမကြည့်ချင်တော့ဘူးအပြင်းမှဘလားပဲစိတ်ညစ်စရာတွေဖြစ်နေနေကြည့်လိုက်တဲ့အချိန်မှာတည်ငါကလေးပဲဖြစ်ဖြစ်ပျော်စရာကောင်းနေပြီဆိုရင်ကြည့်လားမကြည့်ပျော်စရာကောင်းနေဝမ်းနေတယ်စိတ်ချမ်းသာစရာကောင်းတဲ့စိတ်ဆင်းရဲစရာကောင်းအဲ့ဒါတွေကစိတ်အလုံးမဟုတ်ဘူးပျော်တယ်မပျော်ဘူးဟဲ့လားချမ်းသာတယ်မချမ်းသာဘူးဟဲ့လားစိတ်ဝမ်းဟဲ့လားချမ်းစိတ်ပျော်ရွှင်တယ်စိတ်မပျော်ရွှင်ဘူးဒါတွေအကုန်လုံးဒီစိတ်အလုံးမဟုတ်အဲ့ဒါဝေဒနာပဲအဲ့ဒါခံစားချက်အဲ့ဒီခံစားချက်မှာတတ္တဝါတို့ရဲ့အလိုကချမ်းသာတဲ့အာယုံလေးကိုများများလိုချင်လားမလိုချင်ဘူးအဲ့ဒီအာယုံမျိုးပေးတဲ့အာယုံကိုစိတ်ကများများရအောင်ယူတယ်အဲ့ဒီခံစားချက်ကိုဝေဒနာလို့ပါဠိလိုသုံးတယ်ဒါကြောင့်ဝေဒနာခံစားနေရတယ်ဆိုကျမတို့ကယောဂာနဲ့သွားတူတယ်ယောဂာနဲ့ဝေဒနာလုံးဝမတူခေါင်းကြိုက်တယ်ဟလာဘိုက်နာတယ်ဝန်းလျှောတယ်စသည်ဖြင့်ဒါကယောဂာခေါင်းကြိုက်ရင်ခံစားရတာချမ်းသာလားဆင်းရဲလားအဲအဲ့ဒီဆင်းရဲတာဝေဒနာရိုးရိုးပုံမှန်လေးနေတယ်ဘာမှမဖြစ်ဘူးဝန်းလျှောတယ်ခဏခဏဟဲ့လား WC နဲ့ထွက်လို့မရတော့ဟုတ်တယ်လား toilet ထဲခဏခဏဝင်နေရတယ်ချမ်းသာလားဆင်းရဲလားအဲအဲ့ဒီဆင်းရဲတာကခံစားချက်ဝန်းလျှောတဲ့ဟာယောဂသဘောပေါက်တယ်နော်ဗိုက်စာတယ်အစာတွေလွန်နေတယ်အစာမကြေဘူးဒါယောဂစာလွန်အားကြီးလို့ကရုံကရင်တွေဖြစ်လာတယ်နေလို့ကမကောင်းတော့ဘူးအချင်းတွေထွက်လာတယ်ဒါကဝေဒနာဒါကြောင့်ယောဂာနဲ့ဝေဒနာမယောနဲ့ဒါကြောင့်ဝေဒနာနဲ့ပတ်သက်ပြီးစိတ်တိုင်းစိတ်တိုင်းမှာဝေဒနာကင်းတဲ့စိတ်ဆိုတာမရှိဘူးဟုတ်ပြီနော်ဝေဒနာကင်းတဲ့စိတ်မရှိဘူးသို့တော့ယောဂာကင်းတဲ့စိတ်တော့ရှိတယ်ယောဂာနဲ့တွဲတဲ့စိတ်ကောရှိတယ်ဒါကြောင့်စိတ်ယောဂာလို့တွဲလားမတွဲဘူးလားအဲ့တော့စိတ်ယောဂာဒီဘာလဲဆိုတာစိတ်တသိကြရင်ပြောတော့မယ်ဟုတ်ပြီနော်အခုတော့မပြောသေးဘူးအမီးလေးနဲ့ညှောဟုတ်ပြီနော်အခုပြောချင်တာကစိတ်တိုင်းစိတ်တိုင်းမှာဝေဒနာရှိတဲ့အတွက်စိတ်ရှိဆက်ကို120တပါးလုံးမှာကြည်ဝေဒနာသည်5မျိုးပဲရှိတယ်ဓမ္မမိတ်ဆွေတို့ဇေယျမှာလည်းပါတယ်ဟဲ့လားသောမနတဒေါမနတသောမနတဥပိ္ပခာဒေါမနတဒုက္ခဒုက္ခဆိုပြီးဝေဒနာ5မျိုးပါတယ်အဲ့ဒီမှာဒုက္ခဝေဒနာဒုက္ခဝေဒနာသောမနတဝေဒနာဒေါမနတဝေဒနာဥပိ္ပခာဝေဒနာဆိုတာကြည်
Say she said, go day on the set of Hama, a gong balama ba. Tao Jesuroche, Mulabatasia of Yaya, Along Yen Nine Book. Now by say day, a gong longo, tomorrow, now beat out of Kune, we pan on. Say she said, go day on the set of Ago, and he waited on it, she be weeping out, waiting our beat out of the army. A beat I eat a beat out, Emma, Nem major beat out. A good say by my name, beat I eat chow beat out, she did. And he chow beat out, a kiss so beat out, waiting our beat out. ဒါကြောင့်ဝေဒနာပေဒအခက်ဆုံးဖြစ်ရောဆေးရှင်းဆက်ကိုတရားနဲ့ဆက်တယ်မှာပါစိတ်ဖြစ်တယ်လေအဲ့ဒီဖြစ်တဲ့စိတ်ကိုဝေဒနာသိကိုသိရတယ်အဲ့ဒီလိုသိအောင်မြင်နေအောင်ကျေးဇူးတော်ရှင်မူလပဋ္ဌာန်းဆရာတော်ဘုရားကြီးဇယားနိစိတ်စနစ်မှာသင်္ကေတလေးတွေနဲ့တီထွင်ပေးလိုက်တယ်ဒါကြောင့်အခုပြောချင်တာကရူပဝဆရကုသိုလ်စိတ်၅ပါးလို့ကြည်လိုက်ပထမဇန်ဒုတိယဇန်တတိယဇန်သရုတ်ထဇန်ပြ
ရုဒ္ဓဇံပဉ္စမဇံလို့၅မျိုးပဲရှိတယ်ကရိယာဇင်၅ပါးကြည့်လဲပထမဇံဒုတိယဇံတတိယဇံသရုဒ္ဓဇံပဉ္စမဇံရဲ့လို့ကရိယာဇံစိတ်ကလည်း၅ပါးကုသိုလ်ဇံစိတ်၅ပါးဝိဘက်ဇံစိတ်၅ပါးကရိယာဇံစိတ်၅ပါးဘောင်းရူပဇိတ်အဲ့ဒီမှာလဲပထမဇံထက်အစင်မြင်တာဒုတိယဇံဒုတိယဇံထက်အစင်မြင်တာတတိယဇံထက်အစင်မြင်တာပဉ္စမဇံထက်အစင်မြင်တာသရုဒ္ဓဇံထက်အစင်မြင်တာပဉ္စမဇံထက်အစင်မြင်တာမရှိတော့ဘူးမရှိတော့ဘယ်နဲ့ဘိန်လဲပဉ္စမဇံထက်အစင်မြင်တာမရှိတော့ဘယ်နဲ့ဘိန်လဲမဘိန်ဘူးเนาะပဉ္စမဇံအစင်ထိပဲရှိတယ်ပြောကျင်တာတဲ့လည်းလို့ဆိုကြော်ပါ6ဖြစ်နေမှာပေါ့ဘယ်နဲ့ပါလဲ5ပါပါဒုတာစပဉ္စလေးဘိန်တစ်ခုဆိုရင်6ဖြစ်နေတော့မယ်မဟုတ်ဘူးเนาะဒါဆိုရင်ပဉ္စမဇံထက်မြင်တာရှိသေးလားခန်းစားချက်ကိုကြည့်ပထမဇံဒုတိယဇံတတိယဇံသရုတ်ထဇံတို့ဒီပဉ္စမဇံတဲ့အစစ်နှိမ့်မနေအစစ်နှိမ့်တဲ့ဇံစိတ်တွေမှာကြည့်အဖြူလုံးလေးတွေနဲ့တင်ကြတာပြထားတယ်အဖြူလုံးလေးတွေ့ရင်သောမနတ္တတဟကုဟုတ်တဟုတ်ဒါဆိုရင်ပါဒုတာစဇံနေသည်အဖြူလုံးနဲ့တင်ကြတာပြထားတဲ့တွေ့ကြောင့်သောမနတ္တတဟကုစိတ်တွေသောမနတ္တဆိုတာဘာ၄လဲတဟကုဆိုတာဘာလဲကျွန်မရှင်းမယ်အခုလောလောဆယ်မပြောသေးဘူးပြင်းစမစံကိုကြည့်အမဲလုံးလေးဖြစ်သွားတယ်အမဲလုံးဆိုဥပိ္ခာဟုတ်လားဥပိ္ခာဆိုတဲ့စကားလုံးတော့ကြားဘူးမှာပါဟုတ်ပြီနော်ဥပိ္ခာဆိုတာဒီအတ္တအတ္တအလဲအလတ်သဘောကိုဆောင်းတယ်ဇန်ဆိုတာအာယုတစ်ခုမှစူးစိုက်ပြီးတော့နေရတဲ့နေရာမှာစိတ်အာယုတည်ငြိမ်ဖို့အာယုတစ်ခုကိုစူးစိုက်ဖို့ဆိုတာပြုံးစီပြုံးစီလုံနေတယ်စိတ်ငြိမ်တာမဟုတ်သေးဘူးဟိုဟာကြည့်လဲပြုံးပြုံးဒီဟာကြည့်လဲပြုံးပြုံးဆိုရင်စိတ်ကနာမငြိမ်သေးဘူးစိတ်အာယုံစူးစိုက်လာတဲ့သူကဒီအာယုံမှာတည်ငြိမ်မှုရှိလားလားမရှိလားသူ့ရဲ့ခံစားချက်ခံစားချက်မြန်မာလိုပြောတယ်ပါဠိလိုပြောမယ်ဝေဒနာအဲ့ဒီလိုပြောတော့တိတ်နာမဆွဲဘူးနောက်တစ်မျိုးပြောမယ် feeling အာဒါဆိုရင်သဘောတိတ်ကြတာပဲဟုတ်လားမဟုတ် feeling လို့ပြောရင်တော့သဘောပေါက်လားမပေါက်လားကျမတို့ကဘိုးဆန်းတယ်ဟုတ်တယ်နော်ပါဠိလည်းတိတ်မဆက်ဘူးမြန်မာလည်းတိတ်မဆက် feeling ပဲဟုတ်လားအဲ့ဒီခံစားချက် feeling မှာတီတီငိငိဆူဆူဆိုင်ဆိုင်ဆိုအစ်စ်မြင်လာပြီသူကြည့်ရတာကတီငိဆူဆိုင်တဲ့အိန္ဒြေရနေတယ်ဟုတ်ပြီနော်အိန္ဒြေရှိနေပြီအဲ့ဒါကြောင့်ပြင်စမဇန်စိတ်ဆိုရင်တီငိမှုသဘောဆောင်တဲ့ဥပိ္ပခာဒါဆိုရင်ရူပစိတ်ရူပကုသိုလ်စိတ်၅ပါးကိုကြည့်ပဒုတစသည်သောမနတအဖြူလုံးအစ်စ်မြင်တဲ့ပြင်စမဇန်သည်ဥပိ္ပခာဒါဆိုရင်ဝိဘက်၅ပါးမှာလဲဥပိ္ပခာတိပြင်စမဇံဝိဘက်ကရိယာစိတ်၅ပါးမှာဥပိ္ပခာတိပြင်စမဇံကရိယာဆိုရူပဇံစိတ်15ပါးထဲမှာအစစ်မြင့်တာပြင်စမဇံစိတ်၃ပါးတိတိပါမပါရူပစိတ်15ပါးထဲမှာပထမဇံစိတ်တိကုသိုလ်တိဝိဘက်တိကရိယာတိ၃ဒုတိယဇံစိတ်တိကုသိုလ်ဒုတိယဇံတိဝိဘက်ဒုတိယဇံတိကရိယာဒုတိယဇံတိဒုတိယဇံတတိယဇံစိတ်တွေရေတွဲ့ရင်ကုသိုလ်တတိယဇံကတိဝိဘက်တတိယဇံကတိကရိယာတတိယဇံကတိကရိယာတတိယဇံစိတ်၃ပါးသရုဒ္ဓဇံစိတ်လည်း၃ပါးပြင်စမဇံစိတ်လည်း၃ဒါဆိုရင်ရူပစိတ်15ပါးလုံးမှာအစစ်မြင့်တဲ့ဇံသည်ပြင်စမဇံ၃ပြင်စမဇံ၃ပါးလုံးသည်ဘာဝေဒနာလဲကျမတို့ကြားဘူးထားတယ်ရူပဇံနဲ့ဆိုင်အရူပဇံဒီအစ်မြင့်လားမမြင့်ဘူးလားသတိထားကြည့်လိုက်
အရူပကုသိုလ်၄ပါးလုံးသည်ဥပေက္ခအရူပဝိဘက်၄ပါးလုံးသည်အရူပကရိယာ၄ပါးလုံးသည်ဒါကြောင့်အရူပစိတ်၁၂ပါးလုံးသည်ဘာဇံလဲပြေစမဇံဆိုတာမပြောပဲသိရတော့မယ်ဟုတ်ပြီနော်ဒါကြောင့်အရူပစိတ်၁၂ပါးလုံးသည်ပြေစမဇံရူပစိတ်၁၅ပါးထဲမှာပြေစမဇံသည်၃ပါးပဲပါအရူပစိတ်၁၂ပါးလုံးသည်ပြေစမဇံသဘောပေါက်ပြီနော်ဒါကြောင့်ရူပစိတ်တွေရောအရူပစိတ်တွေရောဒီဇံစိတ်ကြီးပဲမဟုတ်ဘူးလားဒါကြောင့်ဇံစိတ်တွေကြီးပဲဖြစ်တဲ့အတွက်ကြောင့်ရူပကာမရဲ့ရူပရဲ့အရူပရဲ့ပေါင်းရင်လောကီမဟုတ်ဘူးလားလောကီထဲမှာမှကာမမှာဘာဇံမှမရှိဘူးဟုတ်ပြီနော်ကာမစိတ်ထဲမှာဇံရှိလားမရှိပါဘူးကာမစိတ်ထဲမှာဘာရှိသေးလဲအာဟုတော်ကလည်းရှိသေးတယ်မခိုင်မြဲတဲ့အာဟိကလည်းရှိသေးတယ်မတင့်တဲ့အာသောဘနာစိတ်က30ဒီဒီပါသေးတယ်ဟုတ်ပြီနော်ကာမစိတ်ထဲမှာကောင်းမွန်တဲ့စိတ်ကကြည့်လိုက်တော့သောဘနာ24ကလည်းရိုးရိုးကုသိုလ်ရိုးရိုးဝိဘက်ရိုးရိုးကရိယာရူပမှာပါတဲ့ကုဝိကရိအရူပမှာပါတဲ့ကုဝိကရိအကုန်လုံးကအစစ်မြင့်တဲ့ဇန်ကြီးပဲဖြစ်တဲ့အတွေ့တဲ့လောကီစိတ်81ထဲမှာလေးတဲ့ကာမတဲ့စာရင်ရူပကမြက်တယ်ရူပတဲ့ဆိုင်အရူပကမြက်တယ်ရူပနဲ့အရူပနှစ်ခုစလုံးဒီကာမတဲ့အမျက်ကြီးပဲတဲ့ဘာကြောင့်လဲသူတို့စိတ်တွေထဲမှာအာဟုတို့လည်းမရှိမခိုင်မြဲတဲ့အာဟိကလည်းမရှိရှိတဲ့ကုဝိကရိကြတော့လေဇံကြီးပဲဖြစ်တဲ့အတွက်ကြောင့်ရူပစိတ်15နဲ့အရူပစိတ်12ပါးပေါင်းရင်မြင့်မြတ်တဲ့မဟေဂုတ်စိတ်လို့နာမည်ပေးသွားတယ်ရှင်းပြီနော်ဒါကြောင့်မဟေဂုတ်စိတ်ပေါင်းမြင်ပြီနော်ဒါကြောင့်ပထမလွာတော့ဆိုခဲ့တယ်ရူပဝဆရစိတ်15ပါအရူပဝဆရစိတ်12ပါဘောင်းမဟေဂုတ်စိတ်28ပါဒါပထမလွာဒါကိုဒုတိယလွာဇာတိဗေဒနဲ့တက်ကတ်တော်မယ်ပထမလွာမှာပါတဲ့ရူပဝဆရအရူပဝဆရဆိုတာဘူမိဗေဒအခုဇာတိဗေဒနဲ့ဝေဖန်တော့မယ်ဟုတ်ပြီနော်မဟေဂုတ်စိတ်28ပါကိုဇာတိဗေဒအပြားအားဖြင့်ဝေဖန်မှာဆိုရင်မေဂုတ်စိတ်28ပါးဘောင်ဆိုရင်ရူပနဲ့အရူပဘောင်ထဲမှာအာကုသိုလ်စိတ်ကုသိုလ်စိတ်ကုသိုလ်စိတ်5ပါးကိုကြည့်လိုက်တော့ရူပဝဆရကုသိုလ်5ရယ်အရူပဝဆရကုသိုလ်၄ကျေးဇူးတော်ရှင်မူလပဋ္ဌာန်းဆရာတော်ဘုရားရဲ့ဇယားနည်းကဒါလေးမြင်ဘေးမှာအဖြေပြန်ရှိတယ်နော်ဒါကြောင့်ရူပဝဆရကုသိုလ်5အရူပဝဆရကုသိုလ်၄ဘာကုသိုလ်စိတ်ဒါဒီမဟေဂုတ်စိတ်28ပါးထဲမှာကုသိုလ်ဘယ်နှပါးဒါကိုအဖျားစုပြီးပြောလိုက်တော့မဟေဂုတ်ကုသိုလ်မဟေဂုတ်စိတ်28ပါးဝယ်ကုသိုလ်စိတ်မိများရှိသည်နီဒါကိုအတူပြောလိုက်တော့မဟေဂုတ်ကုသိုလ်ကိုမဟေဂုတ်စိတ်28ပါးဝယ်ဝိဘက်စိတ်ဘယ်နှပါးမဟေဂုတ်စိတ်28ပါးဝယ်ကရိယာစိတ်မဲကုစိတ်28ပါးဝယ်အကုသိုလ်စိတ်မရှိဒါကိုသိရခွဲတော့အတူပဲပြောတော့မယ်မဲကုအကုသိုလ်မရှိမဲကုကုသိုလ်မဲကုဝိဘေမဲကုကရိယာဘောင်းမဲကုစိတ်ခုနကကာမစိတ်အခုမဲကုစိတ်ပေါင်းတော့မယ်ကာမကိုပြန်သွားမယ်ကာမအကုသိုလ်ကာမအကုသိုလ်မဟေဂုတ်အကုသိုလ်ကာမရဲ့မဟေဂုတ်ကဒီထိပေါ့လောကီဖြစ်ပြီးဘာလောကီအကုသိုလ်ပြန်သွားကြဆိုကာမအကုသိုလ်မဟေဂုတ်အကုသိုလ်ဘာလောကီအကုသိုလ်ကာမကုသိုလ်မဟေဂုတ်ကုသိုလ်ဘောင်းလောကီကုသိုလ်ကာမဝိဘက်23မဟေဂုတ်ဝိဘက်ဘောင်းလောကီဝိဘက်ကာမကရိယာမဟေဂုတ်ကရိယာဘောင်းလောကီကရိယာမြင်ပါလားဒါဆိုရင်ကျမအတူပဲပြောတော့မယ်ရှေးကြီးမမေးတော့မောတယ်နော်လောကီအကုသိုလ်လောကီကုသိုလ်လောကီကုသိုလ်ဟောဖ
ရှင်နေပြီပြန်သွားမယ်ကာမကုသိုလ်ရှင်ဟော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 ကာမကုသိုလ်ရှင်မဟေကုကုသိုလ်ကုသိုလ်ဘောင်းလောကီကုသိုလ်ရှင်မြင်ရဲ့လားမြင်ပါရဲ့မမြင်ဘူးဆိုရင်အနောက်ပြန်ဆုပ်ရမယ်ဆုပ်အောင်မလားမဆုပ်နဲ့တော့ဟုတ်တယ်မောတယ်နော်ကဲကာမကာမပြန်သွားပါမယ်တစ်ချက်တော့ဆုပ်လိုက်အောင်မယ်ကာမအကုသိုလ်ကာမကုသိုလ်ကာမဝိဘက23အဲ့နားလဲနှေးသွားပြန်လေကာမဝိဘက23နှေးနေတစ်လမ်းပြန်စုပ်အောင်မယ်ပြန်စုပ်မယ်အကုသိုလ်အကုသိုလ်23ဒါတော့အတော်ဆုံးပဲအကုသိုလ်ကုသိုလ်23အကုသိုလ်ဝိဘက23အကုသိုလ်ကရိယာ23ဘောင်းအကုသိုလ်23အဟိအကုသိုလ်23အဟိကုသိုလ်23အဟိဝိဘက23အဟိကရိယာ23ဘောင်းအဟိစိတ်23အကုသိုလ်အကုသိုလ်23အဟိအကုသိုလ်23ဘောင်းအသောပနအကုသိုလ်ဒီနားမှာလေးရက်သွားတယ်ဟုတ်တယ်နော်ညင်တယ်နော်အာကုသိုလ်အာကုသိုလ်ဟာဒီကွက်အာဟိအာကုသိုလ်ဟာမရှိတာဒီကွက်နှစ်ကွက်ပေါင်းလိုက်တော့အာသောဘနာအာကုသိုလ်ဒီနားမှာဆက်နေပဲရှိတော့ဟုတ်ပြီနော်အာကုသိုလ်ကုသိုလ်အာဟိအာကုသိုလ်အာဟိကုသိုလ်ဘောင်းအာသောဘနာကုသိုလ်ဟုတ်ပြီအာကုသိုလ်ဝိဘက်အာဟေဝိဘက်ဘောင်းအတောပနာဝိဘက်အာကုသိုလ်ကရိယာအာဟေကရိယာဘောင်းအတောပနာကရိယာပြန်ပေါင်းမယ်အတောပနာအာကုသိုလ်အတောပနာကုသိုလ်အတောပနာဝိဘက်အတောပနာကရိယာဘောင်းအတောပနာစိတ်တစ်ဖြတ်ပြန်စင်းမယ်ကာမသောဘနာ24အာကုသိုလ်ကာမသောဘနာကုသိုလ်ကာမသောဘနာဝိဘက်ကာမသောဘနာကရိယာဘောင်းကာမသောဘနာစိတ်ကာမသောဘနာ24နဲ့အာသောဘနာပေါင်းရင်ကာမဖြစ်တော့မှာနော်ပေါင်းကြမယ်အာသောဒီထိအာသောဘနာအာသောဘနာအာကုသိုလ်ကာမသောဘနာအာကုသိုလ်ဟဲ့ယောပြန်ဆုပ်အောင်မလားယောလို့ပြောတာယောနေပြီလို့ပြောတာဟုတ်ပြီနော်ဒါဆိုရင်အာသောဘနာပြန်သွားအောင်မယ်အာသောဘနာအာကုသိုလ်ကာမသောဘနာအာကုသိုလ်ပေါင်းလိုက်ပြီကာမအာကုသိုလ်မြင်လားမြင်ပါယောသေးလားဟောမယောဟုတ်ပြီအာသောဘနာကုသိုလ်ကာမသောဘနာကုသိုလ်ဘောင်းကာမကုသိုလ်အဲ့ဒီမှာမြင်ကြည့်လိုက်အတိပဲသယုတ်ကနေအတိပဲသွားလို့ရတယ်စဉ်းစားကြည့်လိုက်တော့ကာမကုသိုလ်ကကာမကုသိုလ်ရှိဆိုတာအာသောဘနာကုသိုလ်မရှိကာမသောဘနာကုသိုလ်ကရှိပေါင်းလိုက်တော့ကာမကုသိုလ်ဒါဆိုရင်ကာမကုသိုလ်ရှိပါဖြစ်ရတာအာသောဘနာကြောင့်လားသောဘနာကြောင့်လားဒါဆိုရင်ကာမစိတ်54ပါးထဲမှာကုသိုလ်သည်ဒါဆိုရင်ကာမကုသိုလ်ရှိလို့ဆိုတဲ့ကဒါသည်အာသောဘနာတွေကမဟုတ်ဖဲကာမသောဘနာတွေကဘာဆိုတာသဘောပေါက်သွားတယ်ဒါကြောင့်တစ်ခါတလေအဓိပ္ပာယ်ကတယုတ်ကိုအပြေးတယ်နော်ဒီဆိုလိုက်တဲ့တယုတ်တွေသည်အဓိပ္ပာယ်ကြောင့်ပိုပြီးညံပွင့်သွားတယ်တခါတလေဟရိတယုတ်ကြောင့်အဓိပ္ပာယ်တွေပိုနားလေပြီးညံပွင့်တယ်။ဒါကြောင့်အဘိဓမ္မာတရားတွေသင်တယ်ဆိုတာအဘိဓမ္မာဘိတကเนาะဘိတက၃ပုံရှိတယ်။ဝီနီဘိတကတုတ်တန်တဘိတကအဘိဓမ္မာဘိတကဖျားရှင်လက်ထက်တုန်းကတုတ်တန်တနဲ့အဘိဓမ္မာပေါင်းပြီးဓမ္မလို့ပဲခေါ်ခဲ့တယ်။ဝီနီယဝီနီရဲ့ဓမ္မရဲ့နှစ်မျိုးပဲရှိတဲ့ထဲကဓမ္မထဲမှာတုတ်တန်တဓမ္မထက်သာလွန်ထုခဲ့လို့အဘိဆိုပြီးအထုလေးပြုထားတာအဘိဓမ္မာဒါကြောင့်အဘိဓမ္မာတရားသည်ဘိတကတ်၃ပုံထဲမှာအမြင့်မြတ်ဆုံးတရားဝိနည်းဘိတကသည်သီလပိုင်းကိုရည်ညွှန်းတယ်ကာယကံဝစီကံတွေကိုအပြည့်မဖြစ်အောင်အာဟုသူတွေမဖြစ်အောင်
ကာယကံဝစီကံကိုယ်မူရာနှုတ်မူရာတွေမှာကုသိုလ်တွေဖြစ်အောင်စောင့်ရှောက်ထိန်းသိမ်းအောင်သီလလို့သုံးတယ်။ကာယကံဝစီကံတွေမှာအကုသိုလ်မဖြစ်အောင်ရှောင်နာကိုရှောင်သီလ။ကိုယ်ကာယကံဝစီကံနဲ့ကုသိုလ်တွေဖြစ်အောင်ပြုလုပ်တာကိုစောင့်သီလ။ဒါကြောင့်အကုသိုလ်တွေမလုပ်ယုံနဲ့မပြီးသေးဘူး။ကုသိုလ်လုပ်ရအောင်မယ်။ဟုတ်ပြီနော်။ဒါကြောင့်မြတ်စွာဘုရားကအကုသိုလ်ဆိုတာရှောင်ရမယ်။ကုသိုလ်ဆိုတာဆောင်ရမယ်ဟုတ်လားဒါကြောင့်တပ္ပပပတ္တအကရဏံကုသလတဥပတံပဒါလို့ပြောတဲ့နေရာမှာသီလဆိုတဲ့ကျင့်ဝတ်သည်ဝိနည်းဗိဒကဝိနည်းဗိဒကကသီလကိုအဓိကပေးတယ်ဒါကြောင့်ဝိနည်းဆိုတာယဟန်ရှင်လူတွေလိုက်နာရမယ်ကျင့်ဝတ်စည်းကမ်းဖြစ်ပါတယ်မိဘနေရာမှာရှိရင်မိဘဝဆေးရနေရာမှာရှိရင်ဆေးရဝတပည့်နေရာမှာရှိရင်တပည့်ဝယဟန်နေရာမှာရှိရင်ယဟန်ဝတကနေရာမှာရှိရင်တကဝဆိုပြီးတော့ရှိကြလားမရှိအပ်တာတွေဒီစောင့်သီလတွေရှောင်သီလတွေက9ပါးရှိမယ်10ပါးရှိမယ်10ပါးရှိမယ်အဲ့ဒီကနေတစီအကျင်း128တွဲအတဲကလေး9000ကျော်သောတိတ်ခါဘုရဟန်းတော်များလိုက်နာရမယ်ခြေဝစီကံတို့သည်ဝါရိတဆိုတဲ့ရှောင်ရမယ်သီလတွေဖြစ်တယ်ဘာတွေကိုမဖြစ်အောင်ရှောင်ရတာလဲအကုသို့မဖြစ်အောင်ရှောင်ရတယ်ကုသို့ဖြစ်အောင်ဆောင်ရမှာကဆောင်သီလစာလို့ပြောရင်စာရိတ္တသီလစာရိတ္တဝါရိတ္တသီလနှစ်ခုစလုံးဒီဘယ်ဗိဒကကလာတာလဲဝိနည်းဗိဒကဒါကြောင့်ဝိနည်းတွေသင်ရင်သီလတွေကျင့်နိုင်အောင်ဝိနည်းသင်ရမယ်ကျင့်တတ်အောင်ကာယကံဝစီကံနဲ့စင်ပြူစင်ကျေနေအောင်ဖြူစင်နေအောင်မလုပ်ရမလဲဝိနည်းဗိဒကသိရမယ်နောက်တစ်ခါတုတ်တန္တဗိဒကဆိုတာကယဟန်ရှင်လူတို့ရဲ့အိရိစေရအကြိုက်ကိုလာ၍စိတ်ဓာတ်တွေဖြူစင်ရာဖြူစင်ကြောင်းညွှန်ကြားတဲ့ဒေသနာသည်တုတ်တန်ဒေသနာပဲစိတ်စင်အောင်ညွှန်ကြားတယ်ဒါကြောင့်မကောင်းမှုရှောင်ကောင်းမှုဆောင်စင်အောင်စိတ်ကိုထားဆိုစိတ်စင်အောင်ကာယကံဝစီကံဆိုတာဘယ်ကလာတာလဲမနောကံကလာတာဒါကြောင့်မနောကံစင်တရာစင်တဲကြောင်းဆိုစိတ်ဆိုတာအာယုအများနဲ့အမြဲတွေ့နေရလားမတွေ့နေရမတွေ့တော့မှအဲ့ဒီစိတ်ကစိတ်ရှိနေတဲ့ပုံကိုယ်တိုင်အာယုံလိုက်ရှာတတ်တယ်။ရှာတဲ့နေရာမှာဘဝတန်တရားအဆက်ဆက်ကဖျားအဆူဆူနဲ့တွေ့တဲ့ဘဝရှိတယ်လို့ဖျားအဆူဆူနဲ့လွဲခဲ့တဲ့ဘဝတွေရောရှိမရှိ။လွဲခဲ့တဲ့အတွက်ကျမတို့ရဲ့စိတ်ဒီမကောင်းတဲ့အာယုံမှာနေတာများခဲ့တဲ့အတွက်စိတ်ဆိုတာဒီမကောင်းမှုအာယုံမှာသာမွေ့လျော်လေးရှိလားမရှိဘူးလား။ရှိကြတယ်။သင်္นานသွားတက်မယ်ဟေ့တရားပွဲသွားကြမယ်ဆိုမအားသေးဘူးကွယ်ဟုတ်လားမဟုတ်ဘူးလားလာဟေး shopping ထွက်မယ်ဟေးဟုတ်လားလာဟေးဟာလား hot shot တူသွားကြည့်မယ်ဟေးဆိုရင်တော့တောက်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 နဲ့ပါသွားမယ်ဟုတ်လားအခုနာမည်ကျော်နံမသိဘူးနော်လူတွေတော့များနေလို့ပြောတာဟုတ်ပြီနော်ဆိုလိုတာခလေးတွေပဲပြောကြည့်တရားပွဲလိုက်မလားရုပ်ရှင်ပွဲလိုက်မလားဘယ်ဘက်လိုက်ဒါခလေးတွေလူကြီးတွေရောတူတူပဲပေါ့ဟုတ်တယ်လားကျမတို့ရဲ့စိတ်ကဒါကြောင့်ပရမတ်သဘာဝပဲစိတ်စေတသိက်ယုတ်နိဗ္ဗာန်ဆိုပြီးပရမတ်ထတရားတွေမှာသက်ရှိတို့ရဲ့တန်တန်မှာရှိတဲ့စိတ်ရဲ့သဘာဝဆိုတဲ့ကမကောင်းမှုအာယုံမှာမွေ့လျော်စမြဲဒါကြောင့်မကောင်းတဲ့အာယုံမှာမွေ့လျော်တတ်တဲ့ဒီစိတ်ကလေးကိုစင်ကြယ်စေဖို့ကျင့်ဝတ်စည်းကမ်းတွေကိုအိန္ဒိယဇိယိုက်နဲ့လိုက်ကျေးဇူးတော်ရှင်မြတ်စွာဘုရားဟောကြားထားတာတုတ်တန္တဗိဒကတဲ့ဒါကြောင့်တုတ်တန္တဗိဒကသည်စိတ်စင်ကြယ်ရာစင်ကြယ်ကြောင်းအကုသိုလ်အာယုန်တွေကနေဖဲခွာပြီးကုသိုလ်အာယုန်မှာတရားတည်ကြောင်းတအာယုန်သောကုသိုလ်တွေမှာပဲနေကြောင်းဖြစ်တဲ့အတွက်ကြောင့်တမာဓိကိုပေးတယ်။ဟုတ်ပြီနော်။ဒါကြောင့်သုတ္တန္တဗိဒကတိတမာဓိကျင့်စဉ်ကိုပေးပါတယ်။တမာဓိတွေဖြစ်စေတယ်။အဘိဓမ္မာဗိဒကကပညာပိုင်းဖြစ်ပါတယ်။ကာယကံဝစီကံမနောကံကံသုံးပါလုံးအကုသိုလ်တွေစင်ကြယ်အောင်တိလနဲ့ကာယကံဝစီကံထိန်းခဲ့ပြီ။သမารီနဲ့မနောကံကိုထိန်းခဲ့တော့လေဆံရအာယုံနဲ့မတွေ့ရင်တော့ဘာမှမဖြစ်သက်ဆံရလောဘဖြစ်เสียအာယုံနဲ့တွေ့ရင်ငြိမ်နေတဲ့လောဘလေးကထလာမယ်ဒေါသဖြစ်เสียအာယုံတွေ့ရင်ငြိမ်နေတဲ့ဒေါသဖြစ်လာတတ်တယ်မာနမကြီးဘူးလို့ထင်နေပေမဲ့မာနတက်เสียအာယုံတွေ့ရင်အဲ့ဒီပုံကမာနကြီးမှာပဲမာနဆိုတဲ့တရားဆိုတာယဟန္တာကြားမှာပြုတ်ခိုင်တာအနာဂံအထိမာနရှိမရှိအဲ့ဒါကြောင့်မလို့ဒီထောင်လွှားတတ်တဲ့ဒီမာနတွေလောဘတွေဒေါသတွေအစရှိတဲ့ကိလေသာတရားတွေကိုပယ်နိုင်တဲ့တရားကပညာဆိုတဲ့ဉာဏ်ပဲ။ဒါကြောင့်ပညာဉာဏ်တက်ရတဲ့ကြောင်းတရားတွေကိုလေ့လာဖို့ဟောကြားပေးတဲ့တရားဒေသနာသည်အဘိဓမ္မာဗိဒကအဘိဓမ္မာဗိဒကကိုသင်ယူတဲ့ပုဂ္ဂိုလ်များသည်ပညာဉာဏ်ရမရ?ရတယ်။အဲ့ဒီဗိဓမ္မာဗိဒကကိုသင်ယူပြီးတော့သင်ယူသည်များသည်သင်နှန်းနဲ့သင်မှာမဟုတ်ပါဘူး။ဘလို့နေပါဘလို့ထိုင်ပါဆိုပြီးသင်နေတာလေ
ပညာပဲသင်နေကြတာပဲเนาะဒါကြောင့်ပရိယတ်ထဲမှာအဘိဓမ္မာပရိယတ်သည်ပညာကိုပေးတယ်အဲ့ဒီကနေကြင့်ကြံလို့ဝိပဿနာပฏิပတ်သည်လဲဉာဏ်ကိုတက်စေတယ်ဒါကြောင့်ဝိပဿနာကြည့်နေကြည့်ဝိပဿနာဉာဏ်စဉ်10ပါဟုတ်ပါလားဝိပဿနာဉာဏ်ရဲ့အခြေခံဉာဏ်2ပါဝိပဿနာဉာဏ်စဉ်10ပါဝိပဿနာဉာဏ်စဉ်ပြီးရင်17ရမယ်ဉာဏ်စဉ်4ပါပေါက်လိုက်ဉာဏ်စဉ်16ပါဒီအာဒီအဘိဓမ္မာဘိဓကကပေးသွားတဲ့ဝိပဿနာဉာဏ်စဉ်တွေဖြစ်တဲ့အတွေ့အဘိဓမ္မာတရားတော်ကိုသိယူတိုင်းပညာဉာဏ်တိုးမတိုးဒါကြောင့်တိုးအောင်ခုဘိဓမ္မာတရားတော်ဆိုတာတုတ်တန်ဓမ္မနှစ်မျိုးထဲမှာပါပြီးသားဖြစ်တော်လေအဘိဓမ္မာဓမ္မသည်တုတ်တန်တဓမ္မတဲ့ဟောပုံအားဖြင့်လည်းတာလွန်နေအရေအတွက်အားဖြင့်လည်းတာလွန်နေနင်းစနစ်အားဖြင့်လည်းตาลွန်เนี่ยအတွေ့အဘိဓမ္မာသိရင်အဘိဓမ္မာမှာအတိအကျအကုသိုလ်ရှောင်လို့ပြောရင်အကုသိုလ်တရားပဲနှစ်ပါအကုသိုလ်စိတ်ပဲနှစ်ပါအကုသိုလ်စိတ်တွေဖြစ်အောင်ခြေလဲတဲ့စိတ်တသိက်ကပဲနှစ်ပါအတိအကျအကုန်ပါလားမပါပါတဲ့နေရာအဲ့ဒီအကုသိုလ်တရားစုတွေဒီဘလို့ပုံတံနဲ့တတ္တဝါတွေကိုကြိုးဆွဲတယ်လဲဆိုအဘိဓမ္မာမှာသမုတ်စည်းပိုင်းတော့ကြာသိရမယ်အကုတလသင်္ကဟဆိုပြီးတော့ကြားဘူးလိမ့်မယ်အာသဝတရားကုန်ခန်းနဲ့ဘုရားယဟန္တာကြားဘူးလားအာသဝတရားအာသဝတရားဆိုတာအကုသိုလ်ပဲအာသဝဩဃယောဂဒါလေးကြားဘူးချိန်မှာကြားဘူးမယ်ကြားဘူးလိမ့်မယ်ဥပဒံဥပဒံကြောင့်ဥပတ်ရောက်တယ်လေဟောကြားဘူးတယ်ဘာမှန်းတော့မသိဘူးเนาะဥပဒံကြောင့်ဥပတ်ရောက်တာပေါ့အဲ့ဒီဥပဒံဆိုတာလေအကုသိုလ်သိပြီးတော့နာမည်ကျော်တဲ့တရားရှိတယ်တန်ယောစင်မလီတန်ယောစင်ဆိုမျက်နှာလေးတွေပြုံးထွက်သွားရောဟုတ်လားမဟုတ်တန်ယောစင်ဆိုတဲ့စကားလေးသုံးလုံးကတဲလှတယ်ထင်တာတတ္တဝါတွေကိုချိုးလို့ပဲခြိနှောင်တာအဲ့ဒီခြိနှောင်တာဒီကုသိုလ်ကမခြိဘူးအကုသိုလ်ကခြိတယ်ဘယ်သည့်ခြိလဲအပယ်လေးပုံကြတဲ့အထိဆွဲနှောင်ခြိတယ်ဘယ်ဘဝဘယ်ပုံရောက်ရောက်အဲ့ဒီတန်ယောစင်ခြိတဲ့နေရာဝဲပြောင်းပြန်ရောက်တယ်တဲ့အဲ့ဒီတရားတွေလည်းအကုသိုလ်ရဲ့နာမည်တွေပဲအဲ့ဒါကြောင့်အကုသိုလ်ရှောင်ပါလို့ပြောတဲ့နေရာမှာရှောင်ရမယ့်အကုသိုလ်တွေသိအောင်သင်ဖို့ရောမလိုဘူးလားအဲ့ဒီနေရာမှာအဘိဓမ္မာကအကုသိုလ်စိတ်သည်12ပါအကုသိုလ်စိတ်ဖြစ်အောင်ချဲ့လဲတဲ့အကုသိုလ်စိတ်တသိက်သည်14ပါသူတို့ဆောင်ရွက်မဲ့တရားသည်9ပါအာတဝါဩဃယောဂကန္ဓဥပါဒဏိဝရဏအနုတ္တယတန်ယောစဉ်ကိလေသာအတိအကျအဘိဓမ္မာမှာပါလားမပါဘူးဒါကြောင့်ဒီသယုတ်တရားချက်ကိုချက်ရမှာတန်ယောစဉ်ဘယ်နှပါးရှိလဲသိဘူးစေပါကြည့်ရတော့ဟုတ်ပြီနော်အာသဝတရားကုန်ခန်းတဲ့ဖရာယဟန္တာဘယ်နှပါမသိဘူး၄ပါကြည့်ရတော့အဲ့ဒီလိုအဘိဓမ္မာကအဲ့ဒီလိုတယုတ်တွေကိုကြည့်ရမယ်ကြည့်တဲ့အခါမှာမှတ်မိအောင်ကျမတို့ကဒီလိုတယုတ်တွေကိုခွဲပေးရတယ်တယုတ်တွေကိုခြေပေးရတယ်အဲ့ဒီတယုတ်ကိုဂဏန်းကြီးတွေကြည့်လို့ပြောစရာမကောင်းစလုံးတွေကြည့်နေလို့မရတော့အတိတ်ပဲလေးတွေနဲ့ပြောပေးတယ်ကောအော်တို့မှဖြစ်တဲ့ဒီသဘောကဒီလောက်ရှိပါလားလို့သိခွင့်ရမရဒါကြောင့်တယုတ်ကိုပေါ်လို့ရအောင်အတိတ်ပဲနဲ့ဟာတယ်တခါတလေတယုတ်ချင်းရင်းနဲ့အတိတ်ပဲညံနေပွင့်သွားတယ်အတိတ်ပဲပြောရင်းနဲ့တယုတ်ညံနေပွင့်တဲ့အတွက်အဘိဓမ္မာတင်တဲ့အခါမှာဘယ်တရားပဲတင်တယ်ညံပွင့်နေเนาะတခါတလေအခုလို့ကျမတို့ဘက်ကလည်းကိုယ့်ဟာကိုဖန့်နေရင်းနဲ့ညံမပွင့်ဘူးဓမ္မမိတ်ဆွေတို့အတွက်ဆိုပရပက်လုပ်မယ်ကိုတင်ခဲ့တဲ့စာရေးဖတ်တယ်ညံပွင့်ရင်မှပွင့်တယ်တခါတလေပြောရင်းနဲ့ညံပွင့်သွားတာရှိတယ်တခါတလေဓမ္မမိတ်ဆွေများမေးရင်းနဲ့မှညံပွင့်နေရှင်ဒါကြောင့်ကျမတို့ဘက်ကလည်းဒီဟာတွေသိနေတယ်ဘာမှလည်းမရဘူးဘာအကျိုးမှလည်းမရှိဘူးအလကားအပိုလို့လို့သူများထင်တယ်ကျမတို့ရနေတဲ့အကျိုးတွေဒီဓမ္မမိတ်ဆွေတို့လည်းတူတူပဲဒီတရားအကျိုးတွေရလားမရဘူးအရင်နဲ့စာရင်ကိုယ့်ရဲ့စိတ်ဒီတန့်ရှင်းလာတယ်ကိုယ့်ရဲ့အတွေးအမြင်တွေဒီပို၍ကြည်လင်လာလားမကြည်လင်လာဘူးလားအဲ့ဒါဒီအကျိုးပါပဲဓမ္မမိတ်ဆွေများသဘောပေါက်တယ်နော်ဒါကြောင့်အဘိဓမ္မာတယုတ်သိရင်နဲ့အတိဘယ်ပါရမယ်အတိဘယ်သိရင်လည်းတရုတ်ပါမလားမပါရဘူးဟုတ်ပြီနော်ဒါဆိုရင်ကျမတို့ဒီနေ့ဒီလောက်နဲ့ပဲရက်မယ်ခဏလေးဓမ္မမိတ်ဆွေတို့အိမ်စာလေးတွေပေးလိုက်မယ်အခုကျမပြောသွားတဲ့အတိုင်းပထမလွာသိပြီနော်ပထမလွာသည်ဘူမိဗေဒအဲ့ပထမလွာဘူမိဗေဒလည်းမနေ့ကကျမတရုတ်ခွဲပြီးပြီအဲ့ဒါလေးကိုလေ့ကျင့်ခဲ့အခုပထမလွာဝင်မူတည်ပြီးတော့ဒုတိယလွာနဲ့သွားတာလည်းသင်ပြီးပြီအခုကျမတို့လောကီစိတ်87တိပြီးသွားပြီကြံနေတာလောကုတ္တရာစိတ်တွေအဲ့ဒါလေးလည်းခုနလိုလောကုတ္တရာစိတ်ကိုဇာတိဗေဒနဲ့ခွဲပါအချင်းကိုလည်းဇာတိဗေဒအကျယ်ကိုလည်းဇာတိဗေဒပြီးရင်လောကီနဲ့ပေါင်းစိတ်အချင်းစိတ်အချင်းရမယ်နော်ပြီးရင်ဇန်စိတ်60ခုအဲ့ဒါအိမ်စာလေးလေ့ကျင့်ခဲ့ပါကိုယ့်အကိုစာအုပ်ကလေးနဲ့လေ့ကျင့်ကြည့်ပါမကောင်းလားအဲ့ဒီလိုလေးလေ့ကျင့်နောက်တစ်ခုဓမ္မမိတ်ဆွေများကိုကျမဘက်ကခွင့်တိုင်စရာရှိပါတယ်ကျမတို့နောက်အပတ်တွေကစပြီးတော့လေကျမတို့တင်နန်းကိုဒီလိုပဲအင်္ဂါဗုဒ္ဓဟူးရက်ရွှေ့ဖြစ်ပါမလားလို့
ဘာဖြစ်လို့လဲဆိုတော့ကျမအရင်တော့တနင်္လာအင်္ကာလောက်တာဗုဒ္ဓဦးနေဆိုရင်ကျမညနေပဲပကိုးကိုသွားတယ်နော်ဗုဒ္ဓဦးကြာသပတေးနေ့မနေ့ညသင်တယ်ပြီးရင်တောက်ကြမနေ့ညသင်တယ်ဗုဒ္ဓဦးနေ့ညနေသင်သေးတယ်အခုဒီနေ့တော့ကျမကြာသပတေးနေ့မနေ့ညရဲ့တောက်ကြမနေ့ကဲ၃ချိန်သင်တယ်အဲ့တော့ကြာသဗုဒ္ဓဦးနေ့ကိုလည်းညသွားမဲ့အိတ်နိုင်ဘူးအဲ့တော့ကျမကြာသပတေးနေ့ဆိုရင်မနေ့9နာရီအတန်းကျမမနေ့6နာရီတည်းကထပြီးတော့9နာရီတည်းကကားမောင်းသွားတာဟိုရောက်တာနဲ့တန်းစာသေးအဲ့တော့အခုကျမစာသင်ရက်ကိုပြန်ကြည့်လိုက်တော့ကြာသပတေးတောက်ကြာဟုတ်ပြီနော်ပြီးရင်စနေတနင်္ဂနွေတနင်္လာအင်္ဂါထောက်လျှောက်နားလိုက်ရတာဗုဒ္ဓဦးတရပဲအဲ့တော့အဲ့ဒီလိုထောက်လျှောက်ဆိုကျမလည်းမခံနိုင်တော့ဘူး။ဒါဆိုတနင်္လာလို့နေမျိုးကြိုင်ကျမတော်တော်အီနေပြီ။ဒါကြောင့်ကျမကဓမ္မမေဆွေကို request လုပ်တာပါ။အင်္ဂါဗုဒ္ဓဟုဆိုရင်တနင်္လာတရလောက်တော့ကျမနားလို့ရတယ်။ရမလားဟုတ်ပြီနော်ဒါဆိုရင်ကျမတို့ရဲ့သင်တန်းချိန်ကိုဒီနောက်ဘက်ဒီဘက်ကပဲစပါတယ်နော်ကျမတို့အင်္ဂါဘုရုရက်ရွှေ့ပေးပါဖြစ်ပါတယ်နော်ကျေးဇူးတင်ပါတယ်